nào đuôi đuôi say nhẹ yên chế đất phương nan nan quê khẽ na sa chê nuôi lê bắp bu mô lê bắp su sang lên ý đồ suy na nó chỉ để chỉ biết là cái lý về đất tha miền ta hát chia toa để thế cho lẽ không mẹ mà thế yêu rồi đã sắc cô cảm ơn câu ai yêu nghe điều cả đó yêu mẹ ta nghe đi đi tết thà yêu nghe đi cái bên là quê ta lý có thật là niềm mà cái đã tay ta rồi về đêm sau Nan đến cô đại ý đến tham dự chỉ thật ra đây là chỉ sự vô điều gì cũng đang ao sâu pháp quý ba đã làm theo đó anh em đi tham vào vô gì nhà thì là gì thì à nên thế vô bia nên thế Ramadana, jadi adalah yang dalam hidup. Itu yang tentang apa ni dan foto yang ibu bapa dia. Pada jam berapa dengan saya ni, dengan saya kecil dia, saya nak bergerak jauh dari sana ni. Saya mau sama tuan. Yang bahasa tak cocok apa saya don. Yang bahasa tak cocok apa, no? Tak cocok. Nai kita tak cocok apa saya don. Jika diorang yang hijau dalam wajah yang mau dijaga jadi yang berlain dan berlain sudah berlain. Ketika coba dia beliau menjadi tidak wajar coba tidak boleh jadi hukum yang biasa. Siu berbahawa karena makhluk sikut ini dia ada bukti dan bukti dan untuk didapat. Namo Padita Namo Vada Padita Namo Vada Namo Padita Nada Odada Odada Padita Namo Vada Padita Namo Vada Janjo Sasa Vidanaro Vidanaro Bhava Hodya Bhava Hodya Visa Jiva Visa Jiva Itu lagi tentang apa tidak perlu saya sikul ucap dalam dia ada budi dan budi dan budi Namo Padita Namo Vada Padita Namo Vada Padita Nada Mogo Padita Mogo Padita Padita Namo Vada Padita Namo Vada Janjo Sasa Vidanaro Vidanaro Yogi Anja Tijaya Tijaya Oja Soma Vidyaro Mudo Mogo Syarabaya Mogo Syarabaya Yogi
Buddha Vicha, Shiku Rodaya Bando, Yogi Apollo.
พิเศษพิโสปังกาลาสาธิสรามรณารุกานาพิลตะนาคกาลาอุปวาติเบียชียานาเสสุริมาเตยองชียานาบาพิโสปังโจชียานาบาพิโสปังเจ้าชียานาบานาคจูชียานาบารุปิวาติเบียอเตยะชียานาราสุริมาเวซาติงาราอนาอุปาดาภวารุปิวาติเบียพิโสปังโยชียานาราสุริมาเวญาณายโยตตายนาภัตตาเวรนารุปิวาติเบียพิโสปังอจาชียานาราสุริมาดานาอุปาดาภวาเวซาติงารารุปิวาติเบียอนาคาโยชียานาราสุริมาเวญาณายโยตตายนาภัตตาเวรนารุปิวาติเบียอิชิตวสุริมากะปยากะตะเตติสานกุกะตะเตเอกุลวะกะตะเตนาสนปะกะตะเตมงบาสะกะตะเตอุตวะกะตะเตกาลตุปยากะตะเตชิยานะเสกะตะเตรุปิปาติเบียอเวเจมาสุริมาเวจนะสุติมาปริยตานาปริยตาตนาญาณปริญญาอุปวาติเบียติเสอติสุริมาติเสอติโสติมาปฏิปัตตานาปฏิปัตตาตนาติรณะปริญญาอุปวาติเบียติรณะปริญญาอุปวาติเบียอันตรมาตุเจ้าติสุริมาอันตรามาลุเจ้าติสุติมาปฏิเวดาตานาปฏิเวดาตาตนาทานาปริญญาอุปวาติเบียสาธุสาธุสาธุเอชะตะโมปะตังปันนิสวะเจระยะติสะเดติโยตาราเยระนาอัตติอายระนาชอบปะเตยะบวะนิเสจระปฏิปะเตมาริยาเยအတွင်းအာရဏ6ပါးအာရဏ6ပါးဟုတ်ပြီလားမှန်ပါဗျာအတိအကျ6ပါးဘာညာပါလဲယေစီနာနာယာကိုစေဟုတ်ပြီလားမှန်ပါဗျာယေစီနာနာရှာကိုတေဟုတ်ပြီနော်မှန်ပါဗျာအဲ့တော့ယေစီကဘာကိုမြင်လာလဲအသိကိုမြင်တာနာကဘာကိုကြားလာလဲသာကိုကြားတာနှာခေါင်းကဘာကိုနာလာလဲနာဟုနာတာဗျာရှာကဘာကိုစားလာလဲအရာဘာကိုကဘာကိုတွေ့ကြည့်တာလဲတွေ့ကြည့်ရအောင်တွေ့ကြည့်ရတွေ့တိစရာကိုတွေ့တိတာပါဗျာစိတ်ကဘာကိုတွေ့ရတယ်ကြံတွေ့ရတွေ့နေတာကြံတွေ့စေရတွေ့နေတာပါဗျာမှန်ပါတယ်ဗျာဒီဥပမာအဖြစ်ပြောရတော့ရှိကအုံဆုံးတရားတော့ထွက်ပြီးတော့လိုက်ဟုတ်လားဟာဗျာတော့လိုက်တဲ့အခါကျတော့ပရမဥဒ္ဓဘာကိုတွေ့တယ်ဟုတ်လားဘာကိုတွေ့တယ်ဆိုတော့ဘုရားကဝေကိုတွေ့ပါတယ်ဟာလေဝေကိုတွေ့ပါတယ်ဗျာဘုရားကဝေကိုတွေ့တော့ဝေကိုဖမ်းကျိုးတဲ့ချီတဲ့
နောက်တစ်ခါရှင်းပြသွားတော့ဘာတွေ့ရတယ်ဆိုတော့ဒီကြောင့်တွေ့တယ်။ဘာတွေ့လဲ။ဒီကြောင့်တွေ့ပါတယ်ဗျာ။ဒီကြောင့်လည်းဗျာသူလည်းချက်သွားလို့ရတယ်။ဟုတ်လား။ဒီကြောင့်လည်းဖမ်းကျိုးနဲ့တုတ်ချီပြီးတော့ထားလိုက်တယ်။ဝေးရင်ဒီကြောင့်ကျိုးနဲ့ဆောင်းတာထုံးကြီးချီတာမှန်ပါဟုတ်တယ်နော်ဘာဘာနာလဲဒီကြောင့်တော့ဘာနာဟုတ်ပြီလားဒီကြောင့်ဘာကျိုးနဲ့ချီပြီးတော့တုတ်နောက်တစ်ခါဘုံဆိုးကရှေ့ဆက်သွားလိုက်တော့ရှေ့နားမှာငဲ့တော့တွေ့တယ်အားကြည့်ရတယ်အနေနဲ့မရဘူးခါမှန်ပါဘုရားတော့တောင်းကြတယ်ဘုဆိုးတယ်ငဲ့ကိုတွေ့တော့လေငဲ့ကိုဖမ်းတယ်ငဲ့ကလေးဟုတ်လားငဲ့ကလေးကိုငဲ့ကြည့်နော်မှန်ပါငဲ့ကြည့်တော့တွေ့တယ်ငဲ့ကြည့်တော့ဖမ်းသူ့နဲ့ချီတာတော့တော့တော့လည်းကျုပ်သုံးတဲ့တော့တယ်နော်မှန်ပါနောက်တစ်ခါရှင်းဆက်သွားတယ်တော့ဘာတွေ့လို့ဆိုတော့အိမ်ခွေးတကောင်တွေ့တယ်လေဒါလေးအိမ်ခွေးတကောင်တွေ့အိမ်ခွေးလည်းမရဘူးခွေးလည်းဖမ်းအဲ့တော့ခွေးလည်းဖမ်းနိုင်ပါခွေးလည်းဖမ်းခွေးရကခွေးကအချက်တိုင်းဟောက်တယ်ဘုဆိုးကဟုတ်ကဲ့လားအေးဘာမှလည်းအိမ်ခွေးကိုလည်းဖမ်းတယ်ရှေ့ဆက်တော်လိုက်တော့ဒီခွေးဆိုတာဒီကိစ္စတော့ခွေးလို့ပြောတာဟုတ်လားမှန်ပါဗျာဒီခွေးမတော်တယ်မှန်ပါဗျာနော်မှန်ပါဗျာဒီခွေးတွေရတော့လည်းဒီခွေးကိုလည်းဖမ်းတယ်မှန်ပါမှန်ပါအောင်ဖမ်းဒီခွေးကိုလည်းဖမ်းတယ်ဟုတ်လားရှင်းဆက်သွားတယ်မမဒီပိစကေဘောရာရောက်တာယူစီနဲ့တော့ဒီမြောက်လည်းမရဘူးဖမ်းတယ်ဟုတ်လားမှန်ပါဗျာအားပါမယ်ရောက်လို့လည်းဖမ်းတယ်နားပေါ်ရှိ6ကောင်ရှိပါ6ကောင်ဖမ်းဒါကလည်းခိုင်နဲ့ကျိုးနဲ့တုတ်ချီပြီးတော့လည်းအထုံးကြီးနဲ့တုတ်ထုံးတာဒီတော့ဒီကတော်က6ကောင်ကသူစောင်းစားတာပဲဟုတ်ပြီလားပရမဘုရားဖမ်းနေတာပါလို့ဝေးအာဃာတာတော့ဝေးပါဗျာဝေးပါတာဝေးတော့ခိုင်းရတယ်ဒီသားဟုတ်ပြီလားမှန်ပါဗျာအားလုံးကကျိုးတဲ့တော့ချင်တာမတော့ဘူးနော်မှန်ပါဟုတ်ဝေးဆိုတဲ့တတ္တဝါကဝေးကဘာတဲ့သူကတောင်းတော့လိုက်ရှာဟုတ်လားမှန်ပါတောင်းဖို့ရှိရသွားတယ်တောင်းဖို့လဲမှာဟုတ်လားအိတ်ခွေးပြီးတော့နေမယ်ပေါ့ဝေးကတော့သိရှိနေတာဟုတ်မှာဘယ်လိုလဲအဲ့ကျင်တဲ့တဝါဝေးကဘယ်လိုလဲတာလဲအိတ်ကျင်တဲ့တဝါဆိုအာရှာလာတယ်ဝေးကတောင်းဖို့ရှာတယ်တောင်းဖို့ရှိရကိုဆွဲဒီကြောင့်ဒီကြောင့်ရေရှိရတော့ရေခိုင်ရှိရတော့မှန်ပါဗျာဟုတ်ကဲ့မှန်ပါဗျာဒီကြောင့်ပဲရေရှိရတော့ရေရှိရဆိုရဲဟုတ်လားမှန်ပါဗျာအခုရေရှိရအောင်ဝေကတောင်းဖို့ရှိရဖို့ဆွဲတယ်ပဲအသိရှိရသူကျဲတဲ့အသိရှိရဆွဲတယ်ယေကဘယ်လိုပဲကြည့်ရရင်ပဲတဲ့ရှာကြည့်နေတာဟုတ်လားအားဖြင့်ပြင်းပြီးရတာတဲ့သူဝေတဲ့သူပါလေဗျာဟုတ်ပါဘူးမျက်စိကဝေတဲ့သူပါလေဗျာဝေကတောင်းရှိရဆွဲတယ်မျက်စိကအသိရှိရဆွဲတယ်ဝေကတော့ရှိရဆွဲတယ်မျက်စိကအသိရှိရဆွဲတယ်ဗျာဒီချိန်ရဲ့ရှိရှိအ
มียาเยอาชียาสวยเลยဟုတ်လားနာရတဲ့ကျက်တဲ့အတ္တရှိရာစวยအတ္တမီစวยมียาเยอาชียาสวยတယ်နာရတဲ့ရှိရာစวยပါရှိရာအတ္တနဲ့လို့တော့သူကျက်တဲ့အတ္တရှိရာစวยမှန်ပါပဲနာကသူကျက်တဲ့အတ္တရှိရာစวยဟုတ်ပြီနော်ဟုတ်ကဲ့နေ့ကနေ့ဆိုတာပဲဟုတ်ပါဘူးကောင်းပြီပြန်ပြန်မှန်ပါဗျာကောင်းပြီနေ့ကကောင်းပြီပြန်ဆွဲလို့နိုင်ကောင်းလာတယ်သူကြိုက်တဲ့အတ္တကိုဆွဲတယ်မှန်ပါဗျာနေ့ကကောင်းပြီပြန်ဆွဲလို့ကောင်းကသူကြိုက်တဲ့အတ္တကိုဆွဲပါတယ်ဗျာဆွဲရမှန်ပါဟုတ်ကဲ့မှန်ပါဗျာဟုတ်လားနေ့ကလည်းကောင်းပြီပြန်ကောင်းပြီကိုဆွဲလို့ပဲအနာကောင်းလာတဲ့ခဏရှိဖို့သူကြိုက်တဲ့အရာတွေကိုဆွဲနေပါဗျာဟုတ်ကဲ့ဟုတ်ပြီဟုတ်လားအေးဝေးတော့ဘာလို့လဲဆိုရင်အေးဝေးမှန်ပါဗျာဟုတ်လားအေးဝေးကအချိန်တည်းရပါတော့ရွာလေးရွာလို့ဆွဲဟုတ်ကဲ့မှန်ပါဗျာသူကဆွဲတာမှန်ပါအမီးဝေးကရွာလေးရွာလေးဆွဲဒီဝိဒယဝရေရှာရတယ်သာရယမှုကျက်တဲ့အစာကိုဆွဲတယ်အေဝိဒယောရေကိုဆွဲတယ်ရှာရမှုကျက်တဲ့အစာကိုဆွဲတယ်ဆွဲတယ်သူလည်းရတာဟုတ်ပါဘူးရှာရဆွဲတယ်နော်ဟုတ်လားမြေခွေးရာဒီခွေးဆိုတာဘယ်မှာသုတ်တံပါဟုတ်လားရှင်းကသုတ်တံပါအလောင်းတွေမပြုတ်နိုင်ဘူးဒီတဲ့အဝိဇ္ဇာပါသုတ်ချာတဲ့လက်ပတ်ပြီးသုတ်တံပါတိခါအဲ့ဒါဘယ်လိုလဲလာတာဒီခွေးလာတာအခုလည်းဒီမှာဒီခွေးကဘယ်လိုလဲသုတ်တံပါဆွဲရောဒီဝေကဘေကုဆွဲတယ်ဒီဝေကသုံးသံကိုဆွဲလို့ကိုကလည်းသူကြက်တဲ့ဝိတိညာကိုဆွဲတယ်ကြက်တဲ့ဝိတိညာအာရိယသူလည်းအာရိယညာအာရိယပေါင်းတာလေကိုကအာဝဲကြက်တဲ့ဝိတိညာကိုဆွဲဟုတ်လားဟုတ်လားရောက်တာရောက်တာဘာလို့ဆွဲရောက်တာတော့လည်းဘာတော့လည်းဒီတော့ဆွဲရောက်တာဘယ်လိုဆွဲတော့ဆွဲမယ်ဟုတ်လားစိတ်ကလည်းဘယ်လိုဆွဲမယ်စိတ်ကလည်းသူကြက်တဲ့အတွေ့အာရုံကိုဆွဲမယ်ရောက်ကြက်တဲ့အတွေ့အာရုံဆွဲပါတယ်တွေ့နေရတယ်ဒီစိတ်အကြည့်တတ်ဟုတ်လားမှန်ပါဗျာခုနေပြည့်ကိုပို့ပြီးတော့တွေ့လို့ပေါ့နော်စတိဟုတ်အိမ်ထဲမှာနေရတဲ့ဖြစ်ကိုဘုရားဘိုင်းကကိုးကြောက်တာအိမ်ထဲပို့နေရတယ်ဒီအခြေအနေနဲ့တော့စိတ်ကဘုရားဘောညာဟုတ်လားအေးအဲဒါစိတ်ကလည်းကိုယ်ဆွဲတယ်သူကျဲတဲ့အတွေ့အကြုံကိုဆွဲတယ်ရောစိတ်ကလည်းဆွဲတဲ့အတွေ့အကြုံကိုဆွဲပါတယ်အာရယနာအတွေ့အာရ6ပါးအတွေ့အာရ6ပါးကသူတို့သဘာဝနဲ့မှာအကျဉ်းချင်းပြီးရလားယင်းဒီကမှာအစင်းကိုပြအာပါပြအစံကိုပြအကောင်းတာပါပြအနာကိုပြဟုတ်လားအနိုင်လေးကိုခဏခဏနိုင်ရှင်းနေတာမှန်ပါဟာအောက်အာရှာကဘာကိုကြက်တယ်အရာပါကိုကြက်
ပါအရသာ6ပါရှားကြည့်ရအောင် လိုက်ပါဗျာ အောက်ကိုကဘာကြက်လဲသူတွေးကြည့်ကြရင်ကြက်ဟုတ်ကဲ့စိတ်ကဘာလဲအတွေးလာရင်ကြက်ပြော ဝေးရာကိုကြိုက်ပါဗျာ အာမိတန်လာရတာ6ပါအကြိုက်ချင်းပြရရတာ ဟုတ်ပါဦးဗျာ သူ့အကြိုက်နဲ့ဖြစ် မှန်ပါ ဟုတ်လားသူ့ကြက်နဲ့ဆွဲသွားဟုတ်လားဥမာအပြင်းနဲ့တားတော်6တော့ဘာသာတာတားတော်6တော့သူကျဲရရဝါလို့လေ တောင်းချပါကျဲရသွားတယ်ဗျာ ဟုတ်ပါလားသူကျဲရရဝါလားဟုတ်လားဝေကဘယ်လိုဝါလားတော့လို့ရှိရဟုတ်လားပြီးတော့ဒီကြောင့်ဘယ်လိုဝါလဲဒီအိုင်ကြီးရသွားတယ်ပြီးတော့ငှဲ့ကြတယ်ဘယ်လိုဝါလဲ ကောင်းတယ်ကြာဆွဲလာသွားတာဟုတ်လားဒီတော့တိတ်ဝေးရတယ်ဘယ်လိုသွားလဲသွားတယ်ဟုတ်လား မှန်ပါဗျာ ဒီဝင်ဟုတ်တယ်သလောက်လို့လိုက်တောင်းလို့လိုက်ကိုလိုလုပ်ပြီးတဲ့ဒုက္ခတွေတော့စားရရှင်ကြီးညာတွေ့ပုံသား မှန်ပါ ဟုတ်လား မှန်ပါ အေးနေတယ်ဟိုဘလာဆိုတော့ဒါဘုရားကြီးကြားတယ်အေးအေးကိုယ်ဝင်လာတယ်ဆိုတော့မိဘကလည်းသွားကြည့်ဟုတ်တော့ဆက်စားတယ်ဟုတ်ကဲ့အိမ်ဝေးကဘယ်လိုကြမ်းတယ်ရွာတဲ့ရွာတော်ကြမ်းရေဝေးကဘယ်လိုကြမ်းတယ် ဟုတ်ပါကြိုက်ပါ တော့ဘာလို့ကြမ်းတယ် မှန်ပါ ဒီဝေးကဘယ်လို ဟုတ်ပါကြိုက်ပါ ကိုယ်လေးနဲ့ကဒီဟာပြောရင်စားတယ်ပါဟုတ်တာပါစားတာအဲ့တော့ရေဝေးကဘာလို့ကြမ်းတယ် ဟုတ်ပါကြိုက်ပါ ဘာလို့ကြမ်းတယ်ဟုတ်လားရောက်တာဘာလို့ကြမ်းတယ် တော်လေးကိုကြိုက်ပါဗျာ ရောက်တာ တော်လေးကိုကြိုက်ပါ ရောက်တာပါလေ မှန်ပါ ။ဘာလဲကလေးရဲ့ဒုက္ခပေါ့။အဲဒါပေါ့ဆောလို့ မှန်ပါ ဟုတ်လား မှန် ။ ပါ ရောက်ပါကမ်းတာ။သူရှိတော့ကလေးတော့ မှန်ပါ ဟာလေ ခလေးကြောင့် ။သူရှိတော့ကလေးရောက်တာကလေးရဲ့ဆောတော့ မှန်ပါ ဟုတ်လား။တော့တယ်။ရဲပြည့်လိုက်မဆောလား။ဟုတ်တယ်။ဒါမြောက်ကရောလေပြန်နေတော့ပါမယ်။အားလုံးဆောတော့ပါလေ။ကျိုးရှိရှိနဲ့ခိုင်တဲ့ကျိုးတွေချီပြီးတော့အလုံးကြီးထုံးတာဟုတ်ကဲ့ မှန်ပါ အလုံးကြီးထုံးတာကလားတော့ဘယ်လိုဆွဲမှာကိုကျဲရတော့ကိုဆွဲတယ်လေတို့ယောဂီတွေအနန္တပါရှိတယ်တာတာယနာအတွေ့အာရ6ပါးပဲလို့လေကိုကျဲရကိုဆွဲနေတာလေယတိကရာရှိတယ်ဟုတ်ပြီလားနာကအတ္တရဲ့ကောင်းတာနိုင်ငံပြည့်ဟိုရှာအရာကိုကဝိတ္တိပြတဲ့စေကစေကပါတဲ့ဟိုအမြင့်တဲ့တွေ့ပြတယ်စေကပြောဟုတ်ကဲ့လားအဲ့ဒါသာသာရ6ပါသူတို့အကျဉ်းတွေကိုလိုက်ပြီးတော့သွားရင်ရင်းရင်းအကျဉ်းကိုလိုက်ပြီးကိုသူကြိုက်တဲ့အစဉ်ကြီးကြည့်ပြီးကြဟုတ်ကဲ့လား မှန်ပါဗျာ နာကြိုက်တဲ့လူကြိုက်တဲ့အရာဟာပါနာကောင်းအကြက်လက်နဲ့ပြန်ပါလို့နာကောင်းကအနတ်တဲ့ကြိုက်တဲ့အရာကိုလိုက်ရှာရှင်းပြရဟုတ်လားရှားပါတဲ့ဥပါယအဝိဇ္ဇာမတိအောင်ဟုတ်တာဒီလိုပါလားနောက်တော့ရှားရတယ်ကြိုက်ရတဲ့အရာကိုပြောတာရင်အဲကံနာဥပါဒာပိတိရော နာနာဥပဒေဖြစ်ပါလေဗျာ ယန္တာကနာအစသာလေးဒီမှာဘယ်လိုကြလဲတဏ္ဍာဥပါဒနာလေးကဖြစ်တယ်။အောက်ကဥပါဒနာနဲ့ဆက်ပြီးပြရတယ်။တွေးနေရရင်အာရိယမှာတဏ္ဍာဥပါဒနာယန္ယအာရိယနေရာမှာပါပဲ။ကာမဘာဝဟုတ်ကဲ့ မှန်ပါဗျာ ဆွဲကြတော့ဆွဲကြတော့ပြုလို့ဟုတ်လား မှန်ပါ သိက္ခာနဲ့တွေးပြန်ကြိုက်တဲ့အတွေးအာရုံတွေးနေရတယ်မလို့ဘူးလားကြိုက်တဲ့အာရုံတွေ
သိုလ်တရားပါဗျာ အဲဒီတော့ရုပ်ပြန်တဲ့ကိလေသာတရားကိုခေါ်တယ်။ယုံညာနဲ့ကိလေသာတရားပါဗျာ ရုပ်ပြန်တဲ့ကိလေသာဒီကမှာတော့ဆက်ပြီးတော့ဟုတ်ပြီလား မှန်ပါဗျာ အားလုံးကိုရောပြောလိုက်ရည်ဒီမဖွင့်လိုက်တဲ့ဖွင့်လိုက်ရဲ့အာယောလိုက်ဒါ သန္ နာ နာ ဥ ဥ ပါ ပါ ဒ ဒ နာ နာ နာမဖွင့်လိုက်တဲ့ဖွင့်လိုက်ရဲ့ဒါနာဥပါဒနာ ကာမဘဝ အလားငါကောင်းကနာရှိလိုက်တဲ့နာရှိလိုက်ရဲ့ ကာမဘဝ ရှားသာတော့လိုက်တဲ့သာတော့လိုက်ရဲ့ ကာမဥပါဒကာမဘဝ ဟုတ်ပြီလားကိုကအတွေ့အကြုံနဲ့တွေ့ကြည့်လိုက်ရဲ့ ကာမဥပါဒကာမဘဝ ဒါဒီမလားဟုတ် ပါဗျာ ကြည့်ဟုတ်လား ပြပါတယ်ဗျာ စိတ်ကအတွေ့လိုက်တဲ့တွေ့လိုက်ရဲ့ ကာမဥပါဒကာမဘဝ မှန်လား မှန်ပါဗျာ သာသာချောသူတို့ကြိုက်တာသူတို့လိုရှိတာဆွဲတယ်လေဟုတ်လားသာလာရတာအပြည့်အစုံ6ပါးလည်းသူ့ကြိုက်ကိုဆွဲသွားတာဆွဲရတော့ကိုနိုင်ရဲ့ဒီနေတာဖြစ် ဘယ်ဟာနောက်လိုက်ကိလေသာပြဗျာ အာမေဆွဲရတော့ကိုမလိုက်ပဲဘယ်လိုလုပ်ရမလဲမြင်တဲ့ကံကယဉ်သိကံမြင်တဲ့ကံကဖြစ်ပြရှိရော ကာမရဏဝိပ္ပစီပါဗျာ နာယံတဲ့ကံကဖြစ်ပြရှိနာထောနာရဲ့ကံကဖြစ်ပြရှိ နာယတနာဝိပ္ပစီပါဗျာ ဟုတ်ပြီလား အာဗျာ ကျန်ကသာတိတဲ့ကံကသာရဲ့ကံကဖြစ်ပြရှိ သာဝိပ္ပနာသာယတနာဝိပ္ပစီပါဗျာ ဒါသာတဲ့ကံကဖြစ်ပြရှိဘုရားဝိတိတဲ့ကံကဖြစ်ပြရှိ စိတ်ကတွေးစိတ်ပြန်တွေးတဲ့ကံကဖြစ်ပြရှိဟုတ်ပြီလားဒီအဲ့ဒီဖြစ်ပြရှိသွားပါလေသူတို့ရဲ့ဒီအကြံကအကြံနှာခေါင်းအကြံရှားအကြံကိုယ်အကြံစိတ်အကြံမလိုက်တော့တဲ့ဝိပါဒနာဖြစ်ပြနေတာရှိပါပါဝိပါဒနာ ဖြစ်တော့ရှုမှတ်ပါ ဖြစ်ပြရှိပါဒါပြောဝိပါဒနာ ဖြစ်ပြတော့ ဖြစ်နေတာရှုမှတ်ပေးလိုက်ပါလေဗျာမိုင်လိုက်ပါ မှန်ပါဗျာ အဲ့ဒီလိုရှိရင်ဟောရဲ့ဒီအကြံတိုင်းပေးတာ လိုက်ပါဗျာ နားကြတော့တိုင်းပေး လိုက်ပါဗျာ နားပေါက်ကြတော့တိုင်းပေး လိုက်ပါဗျာ ရှားကြတော့တိုင်းပေး လိုက်ပါဗျာ ကိုယ်အကြတော့တိုင်းပေး လိုက်တော့ပါဗျာ စိတ်အကြတော့တိုင်းပေး လိုက်တော့ပါဗျာ စိတ်အကြကြီးအာရဏ6ပါးသူတို့အကြမလိုက်နဲ့သူတို့အကြတိုင်းဘာပြတ်မှာလဲကိလေသာဖြစ်မှာတော့ပြောလား ကိလေသာဖြစ်မှာပါဗျာ ဘယ်လိုမှလည်းပြောနေပြောရုပ်ဉာဏ်နဲ့အာဟုတရားတွေဖြစ်မှာတော့ ယုံဉာဏ်အကုသိုလ်တရားတွေဖြစ်မှာပါဗျာ ဟုတ်ပြီလား မှန်ပါဗျာ ဒီဒါကြောင့်အာရဏ6ပါးရဲ့အကြကိုမလိုက်ပဲနဲ့ဝိပဿနာဉာဏ်တည်ပြီးတော့ဖြစ်ရှုပါပြော အာရဏ6ပါးကြိုက်မလိုက် အာ ပဲ ရဏ6ပါးရဲ့ သန္တနာဉာဏ်ရှိပြီးတော့ အကြကိုမလိုက်ပဲဝိပဿနာဖြစ်ရှုပါမှန်လားဆိုရင်ရုပ်ဉာဏ်နဲ့အာဟုတွေဖြစ်သေးလား ဖြစ်တော့ပါဗျာ ကံကံဥပါဒကံတွေဖြစ်သေးလား ဖြစ်တော့ပါဗျာ မဖြစ်တော့ပါဘူးကံကံသို့ဥပါဒနာသို့ကံတွေချို့ တဏှာချုပ်ဥပါဒံချုပ်ကံတွေချုပ်ပါဗျာ ဟုတ်ကဲ့ မှန်ပါ ကံ ဗျာ ကံအကုသိုလ်ပြနော်ပြီးပြီအဲ့ဒီကံကံတွေလည်းသူမြတ်စွာဘုရားကလည်းကာယကံဝိကံကံကံစေတတိပဒနာပိသာရကံဝစေတလောဘနဲ့လောဘကိသောစိတ်ကိုလည်းတဏှာစိတ်ကိုလည်းကာယကံစေတတိတဏှာစိတ်ကိုပဒနာပိ
တိပါတိအောင်ရှုမှတ်ပါတဏှာဖြစ်ရင်တဏှာဖြစ်တယ်တိအောင်ရှုမှတ်ရမယ်အဲဒီရှုမှတ်တော့ဘာဖြစ်သွားလဲတဏှာသိရင်ဖြစ်တာဖြစ်တာတိမယ် တဏှာသိဖြစ်တာသိပါမယ်ဗျာ တဏှာဖြစ်တဲ့ရဲ့ဆွဲလန်းတဲ့ဥပါဒနာနဲ့ဖြစ်ပြီးပြည့်တယ်ဟုတ်ပြီကာမဘောကဖြစ်ပြီးပြည့်တယ်ကာမဘောကတော့ရောက်ချင်တယ်ဟုတ်ပြီလား ဗျာ အာရှုလို့တဏှာရှုရော တဏှာရှုလို့ပါဗျာ တဏှာရှုလို့ဟုတ်ပြီလား မှန်ပါဗျာ ဒီတော့ဥပမာလေးပြန်ပြောရအောင်မွေကတောင်ဖို့ဒီဆွဲခြင်းပြည့်တဲ့တောင်ဖို့ဒီဆွဲခြင်းတော့လေဆွဲလို့ရရတာ မရပါဘူး အဲဒီကျိုးခိုင်တဲ့ချင်းပြီးတော့အားမချောက်ထိုးတာဟုတ်လား မှန်ပါဗျာ အဲ့ဒါအနေကြည့်တာ ဒီနဲ့ကြည်တာ ကျိုးနဲ့ကြည့်တာဝေဘူးပါရပါဗျာ မရပါဘူးဗျာ အခုလည်းအာရဏချောပါသူတို့ဆွဲနေရဆွဲပါမရပါဘူးလားတတိပဒံကျိုးနဲ့ခိုင်တဲ့ချင်း မှန်ပါဗျာ ပฏิပဒကျိုးနဲ့ကိုင်ချီပါဗျာ မြင်တဲ့ဖြစ်ဖြစ်ကြားတဲ့ဖြစ်ဖြစ်နားတဲ့ဖြစ်ဖြစ်စားတဲ့ဖြစ်ဖြစ်ဟုတ်ကဲ့တွေ့ပြီးတဲ့ဖြစ်ဖြစ်ကြားတွေ့တဲ့ဖြစ်ဖြစ်အဲဒီဖြစ်ဖြစ်ရှုမှတ်ပါလေသူရောက်နေဖြစ်တဲ့အိမ်နဲ့ရှားပါလေလားဟိုမြဲကြီးကလည်းသူရှိရအသိအာရုံဆွဲလို့ရတယ် မရပါဘူး အောင်းလာတော့မိကြောင်းကလည်းသူသွားကျင်တာကပဲရေအိုင်ကိုသွားတယ်ဒါကြောင့်ရေကိုသွားရင်မိကြောင်းကရေကိုဆွဲလို့ရတယ်ဘာလို့အောက်ကကျိုးနဲ့ချီတာဟုတ်ပြီကျိုးနဲ့ချီတာကမိကြောင်းကသူသွားရင်လည်းရေအိုင်ကိုသွားမရတယ်နာကသူချက်တဲ့အတန်ဆွဲနေတယ်ဟုတ်လားတတိကျိုးနဲ့တန်ခါကြီးဝိပဿနာဉာဏ်နဲ့ဖြစ်ဖြစ်ရှိနေတော့နားကလည်းသူကြိုက်တဲ့တန်ကြီးဆွဲလို့ရတယ်မရဘာဖြစ်လို့ဖြစ်ဖြစ်ရှိတယ်ဘာကျိုးနဲ့ချိန်ရတာတတိကျိုးနဲ့ချိန်ရတာရော တတိကျိုးနဲ့ချီထားတာပါဗျာ အေးတတိကျိုးနဲ့ချိန်ရနောက်ကနေတာသူကအောင်းနေသူတော်ကြတယ်အောင်းနေပြန်သွားနေမယ်ပြန်သွားနေမယ်တဲ့ကပြန်လို့ရတယ် မရပါဘူးဗျာ ဘာဖြစ်လို့ကျိုးနဲ့ချီတာကျိုးနဲ့ချီနေအထုံးကြီးနဲ့ထုံးတာရေဟုတ်ကဲ့ မှန်ပါဗျာ အဲဒီလိုနဲ့ကသူပြန်နေတဲ့အောင်းအောင်ပြန်သွားလို့မရတယ်လို့နှကောင်းကလည်းသူကြိုက်တဲ့အရာကိုတန်းချင်တယ်လို့လည်းတန်းချင်လို့ရတာဘာဖြစ်လို့တတိနဲ့ကဝိပဿနာနဲ့ဖြစ်ဖြစ်ရှုမှတ်နေလို့ပါပဲရော တတိနဲ့ကဝိပဿနာဉာဏ်နဲ့ဖြစ်ဖြစ်ရှုမှတ်နေလို့ပါဗျာ ဝိပဿနာနဲ့ ရှုမှတ်နေလို့ပါ ဖြစ်ဖြစ်ကိုရှုမှတ်နေလို့ပါပဲ မှန်ပါဗျာ အဲလိုဖြစ်ဖြစ်ရှုမှတ်တော့တဏှာဥပါဒကံလေးမချုံဘူး ချုပ်ပါတယ်ဗျာ တဏှာဥပါဒကံလေးဆိုရင်ငဲ့ကသူပြန်ရတဲ့ကောင်းကိုပြန်လို့မရဘူးတဏှာဥပါဒကံလေးချုပ်ပြီးနှကောင်းကဖြစ်ဖြစ်ပြ မှန်ပါ ရော ကောင်းပါဖြစ်ပြရပါ အားပြသွားတာတော့ဖြစ်ဖြစ်ပြသွားပြီဟုတ်ကဲ့ဖြစ်ဖြစ်သွားပြီနောက်တော့အိမ်ဝေးလာသူသွားနေတဲ့ရွာလေးကိုဟုတ်ကဲ့သွားလို့ရပြီလား မရတော့ပါဘူးဗျာ ဘာဖြစ်လို့ကျိုးတဲ့အာလို့ရော ကျိုးနဲ့ချီထားလို့ပါဗျာ ကျိုးတဲ့ကြီးကဒီကွေးရွာလေးတော့မရဘူးပဲဟုတ်ကဲ့ဆရာကလည်းကြိုက်တဲ့တရားသာပဲပဲအဲ့ဒါတတိနဲ့ကာဟုတ်ကဲ့ဝိပဿနာဉာဏ်နဲ့ဖြစ်ဖြစ်လို့ရှိမှတော့ဆရာကလည်းဖြစ်ဖြစ်ပြပြပါ မှန်ပါဗျာ ရော အားလည်းဖြစ်ဖြစ်ပဲပြပါ သူကလည်းတရားသာရောက်သေးတယ် မှန်ပါဗျာ တရားဥပဒေကံဖြစ်သေးတယ် ဖြစ်တော့ပါဗျာ ဖြစ်တော့ဗျာဟုတ်ပြီလား မှ
ပါဗျာ အားရနောက်တစ်ခုပြောလိုက်တော့အားရဗျာရေခွေးကသုံးတန်ကိုပွားနေတော့သုံးတန်ကိုဆွဲတော့လေရေခွေးကဆွဲလို့ရတယ် ရပါဘူးဗျာ ဘာဖြစ်လို့ကျိုးနဲ့ချီတာလို့အိမ်ရေခွေးသုံးတန်ကိုဆွဲပြီးဆွဲပြရတယ်လေကိုကလည်းကိုကြိုက်တဲ့ဒုတိယဆွဲလို့ရနေတာ ရပါဘူးဗျာ ဘာဖြစ်လို့တတိယဝိပဿနာနဲ့ဖြစ်ပြရှိနေလို့ရော ဒီနေ့ကဝိပဿနာနဲ့ပြည့်ပြည့်ရှုနေလို့ပါဗျာ ဖြစ်ပြရှိနေလို့ဟုတ်ပြီလား မှန်ပါဗျာ ကိုကြိုက်တဲ့ဒုတိယနဲ့ဆွဲလို့ရနေတာအဲ့ဒါပဲနော် မှန်ပါဗျာ အာယနာချောင်းမှာသူကြိုက်ရဆွဲနေတာဆွဲမရအောင်မလုပ်ရတတိကျိုးနဲ့တတိနဲ့ကချီဟုတ်လားဒီမှာနဲ့ဖြစ်ပြရှိမှအာတော့ဖြစ်ပြရှိမှဗျာဟုတ်လား မှန်ပါဗျာ နောက်တစ်ခါဘာလဲမြောက်တာသူသွားရင်တော့တယ်ဆွဲရောက်ပါပဲသွား ဟောတယ်ဗျာ သူသွားရင်တော့တယ်ဆွဲရတယ်ဟုတ်လား မှန်ပါဗျာ ယောဂတို့တွေတကယ်လည်းကြည့်တော့ဒီအားကောင်းချောင်းမှာယောဂအားနာနေသူဆွဲနေတဲ့ကတိုးရအားကောင်းနေတယ်ဘုရားတော်လည်းဆွဲနေတဲ့ပါလို့ရရလား ရပါဗျာ အဘိဓိဟုတ်လား မှန်ပါဗျာ ကျိုးထုံးရတယ်ဘုဆိုးကကန်ရတာယော ကျိုးလုံးရတယ်ဘောကကိုင်လာတာပါ ဘု ဗျာ ရားကယောဂဆွဲလို့ရတယ်ဟုတ်ပြီလား မှန်ပါဗျာ ယုံနေပြီကြားရောက်တာဆွဲသွားလို့မရဘူးစိတ်ကဒီစိတ်ကရုပ်ဆွဲအတွေ့အာရုံကိုဆွဲရော သူရယုတ်တွေဆွဲတာပါ အ ဗျာ တွေ့အာရုံကိုဆွဲအတွေ့စိတ်တွေတွေ့တော်စိတ်တွေသူရုပ်ရပါလို့တတိနဲ့ကဝိပဿနာအတွေ့စိတ်တွေကိုဖြည်းဖြည်းရှုမှန်ရော ဒီနဲ့ပြတ်ပြီးဝိပဿနာဉာဏ် ပြည့်ရှုမှပါ ဟုတ်ပြီလား မှန်ပါဗျာ မျက်စိကဆွဲပြန်နားကဆွဲပြန်နှာခေါင်းကလည်းဆွဲပြန်ရှားကလည်းဆွဲပြန်ဘိုးကလည်းဆွဲပြန်နောက်ဆုံးစိတ်မှာလက်စုပ်လေးနဲ့စိတ်ကတွေးအဲဒီအတွေးစိတ်ဟုတ်လားစိတ်ဖြစ်လို့တတိကတိရှုမှတ်နေလိုက်သူကအတွေးအားဖြင့်သွားလို့ရသေးတာ မရတော့ပါဘူးဗျာ အတွေးအားဖြင့်ပတ်သက်ပြီးတော့တဏှာဥပါဒ်ကိုဖြည့်နေတာ ပြတော့ပါဘူး သ ဗျာ ံဃာကျော်ဥပါဒကျော်ယုံရတဲ့အာသတုတွေအာရုံချုပ်သွားလို့အာရုံကိုကမ်းတဲ့ဉာဏ်ပုဂ္ဂိုလ်ဖြစ်နိုင်ပါလေအဲ့ဒါပါ ဘောကလည်းဉာဏ်ပုဂ္ဂိုလ်ဖြစ်နိုင်ပါ ပုဂ္ဂိုလ်ကလည်းဉာဏ်ပုဂ္ဂိုလ်ဖြစ်နိုင်တယ်လို့ပါလေဒီကနေ့တရားနာနေရတဲ့ဒုယောဂီအပေါင်းတို့တော့ပါလေသာယနာရှိဝေအတိအာယနာ၆ပါးတတိမေကဝိပဿနာဉာဏ်နဲ့ဖြစ်ပြရှုမှတ်တဲ့ဝိပဿနာဘာဝနာကိုဘာဝိတံမေဘောဘောနိဗ္ဗာန်ယောဂိအာနာနိဗ္ဗာန်ယောဂိဘဝနိုင်မှာကောင်းစွာအတွေ့အားထုတ်နိုင်ကြပါစေလို့ သာဓုသာဓုသာဓု အလောကောင်းမှုပြီးတော့ဒီတော့ပြည့်ရတဲ့တောင်းစုပြီးအမြောက်ရချင်တာ မှန်ပါ မရဘူး ဒီ